ကိုလည်းဒီရောက်နေဆိုချစ်ခဲ့ဘူးတာပဲထားခဲ့ဘူးတာပဲဒါမဲ့ဒီအချိန်မှာပေါ့ကိုဒီအချစ်တဲ့အရေးကြီးတဲ့အရာအများကြီးရှိရယ်ကိုမိသားစုအရန်လည်းကံကောင်းဘူးရယ်အရန်လည်းချစ်ခံရဘူးရယ်ကိုကိုတိုင်းလည်းအရန်ချစ်ခဲ့ဘူးပြီအဲ့တော့ကိုတွေ့ကြုံခဲ့ဘူးတဲ့အရာမလို့ပေါ့နော်ဒီရာဟိုထက်လည်းမလို့ရှင်တော့တာအာကိုကိုတခုလာပြောလို့ပါလို့ဆိုအကွာကြွေွားရယ်ဆိုတာမျိုးမရှိတော့ဘူးနည်းနည်းတော့စိုးရယ်အာစီစားကြောင်လာလားမသိဟုတ်ရေးလေရေးထားမရှိဒါပေမဲ့ခံစားမိရပါတော့ဟိုကိုခံယူထားတဲ့အချက်ပေါ့ကိုခံယူထားတဲ့အချက်ကိုချပြီးတော့မှရင်းမိလိုက်တာရင်းမိလိုက်တာဆိုတော့တကယ်လည်းအခုချိန်မှာကိုခံစားရနေတာဟိုအချက်ဆိုတာဘယ်လိုပဲဖြစ်ဟိုကိုကလည်းဒီရွယ်ရောက်ပြီလေနော်ဘယ်လိုကိုကလည်းဒီရွယ်ရောက်နေဆိုတော့ချစ်ခဲ့ဘူးတာပဲထားခဲ့ဘူးတာပဲဒါပေမဲ့ဒီအချိန်မှာပေါ့ကိုကဒီအချက်တဲ့အရေးကြီးတဲ့အရာအများကြီးရှိရယ်ကိုမိသားစုကိုဘွားအတွက်လှုပ်ရှားရအများကြီးရှိရယ်ဆိုရဲဟာတွေကိုဟိုရေးချင်လို့ပေါ့နော်အဲ့လိုမျိုးကြောင့်မလို့ရေးလိုက်တာပါအရေးမပါဘူးအဲ့တော့ဘယ်အချိန်မှာတိလိုက်တာဒီအချိန်မှာစတိရဒီအချိန်မှာစတိရမဟုတ်ပါဘူးလွန်ခဲ့အာဘယ်လိုပြောရမလဲတစ်နှစ်ခွဲနှစ်နှစ်လောက်တော့ရှိပေါ့နော်အဲ့လိုမျိုးဒါပေမဲ့အခုကျဘယ်လိုပြောရမလဲရင်းချက်လိုက်လို့ပဲပြောရမလားအမေနော်အဲ့လိုအဲ့တဘောပဲပြောရမှာပေါ့အဲ့လိုကိုရဲ့ဒါဘွားကိုအလုပ်ကိုဦးစားပေးရအတွက်ဒါပျော်စောတော့အမေဖြစ်မှာတယ်နော်ဟုတ်ကဲ့မမေကတော့ဘာမှတော့မပြောပါဘူးဒါပေမဲ့သူ့တမီးလေးဘလို့ပဲဟိုဖြစ်ဖြစ်ပေါ့နော်အဲဒါပေမဲ့အဲ့လိုအခုနောက်တယောက်တည်းနေလားအရန်များအရန်ကြာလားလေအဲရည်စားရမယ်ပါညာဆိုတော့တိတ်မမကြိုက်ချင်ဘူးအဲ့လိုရောရှိရှင်ဟုတ်တယ်အဲ့လိုမျိုးအဲ့လိုပုံစံမျိုးအဲ့ဒါတော့အမေသားရဲ့စနပဲနဲ့တွေ့ဟုတ်သောမကပြောင်းသွားလို့ပြောရမယ်ဟိုစိတ်ထဲမှာကိုယ့်ကိုချစ်တယ်လို့လာပြောဟိုဘယ်လိုပြောဟုတ်လို့လားဗောနော်ဟုတ်လို့လားအော်ပြီးလေဟိုချစ်ပြီးသွားရင်လည်းပြင်ပြတ်သွားမှာပဲဗောနော်ဒီချစ်စွဲရာရာပြီးသွားမှာပဲဗောနော်အဲ့လိုမျိုးလေးပဲတွေးမိတော့တယ်အကယ်လို့ကိုအဲ့လိုပြောရင်တချို့ကအဒါမကောင်းတဲ့လူနဲ့တွေးခဲလို့လို့အချင်းမခံရလို့လို့ဘာလို့ပြောချင်ပြောလိုက်မယ်ဒါမှမဟုတ်ကိုယ့်ဘဝမှာကိုအရန်လည်းကံကောင်းဘူးရယ်အရန်လည်းချစ်ခံရဘူးရယ်ကိုကိုယ်တိုင်လည်းအရန်ချစ်ခဲ့ဘူးပြီအဲ့တော့ကိုတွေ့ကြုံခဲ့ဘူးတဲ့အရာမလို့ဗောနော်ဒီရာဟိုထက်လည်းမလို့ချင်တော့တာဟိုထပ်ပြောမှလည်းမတွေ့ချင်တော့ပါတော့အဲ့လိုပုံစံမျိုးလည်းဖြစ်မှနေတယ်အဲ့ဘွားဆိုလုံလောက်တဲ့ချစ်တဲ့တွေ့တဲ့အဲ့လိုလေတော့အဲ့လိုတော့မဟုတ်ပါလူတိုင်းပဲပေါ့နော်တဖန်ပြန်ပြီးတော့မှချစ်တယ်မျိုးဖွဲ့ဆိုတာတော့ရှိမှာပဲကိုလည်းတစ်ချိန်ကျရင်ရှိလာမှာပဲအဲ့အဲ့လိုမျိုးဆိုတော့ဘွားဆိုလုံလောက်ဆိုတွေ့ခဲ့ဘူးကြီးဆိုတာမျိုးတော့မဟုတ်ဘူးအကုန်မပြောတာဟုတ်ဆိုတော့ဒါချစ်ဖို့ကိုခံစားဖို့ဆိုတာရင်းချက်လာတယ်ဆိုတော့တော်ရုံနဲ့ဟိုတာကိုတော်ရုံလည်းမခံတော့ဘူးတော်ရုံနဲ့တော့ရင်မခုန်တတ်တော့အဲ့ဒါတော့အမှန်တိုင်းပဲနည်းနည်းရေးတော့ပါတိရက်ကလေးလောက်တာနဲ့ရင်ခုန်တတ်တဲ့အွယ်မဟုတ်တော့ဘူးနော်တကယ်လဲအဲ့လိုမဟုတ်တော့ဘူးအာကို့ကိုတခုလာပြောလို့ပါလို့ဆိုအကွာကြွေွားတယ်ဆိုတာမျိုးမရှိတော့ဘူးနော်နည်းနည်းတော့စိုးတယ်အာစီစားကြောင်လာလားမသိဘူးအဲ့ဆန်လုံးတွေကိုကြောင်းလာလို့အဲဆန်လုံးပြောင်းလာရဲဆိုတာအခုကိုကြီးသွားတဲ့အချိန်မှာအော်အချစ်အော်ချစ်ခဲ့ပြီဒါပေမဲ့ကို့ဘွားအတွက်ဘယ်ရာလိုအပ်လဲပေါ့အာကိုဒီလည်းချစ်တဲ့ချင်တာဒီလူကရောကိုဘယ်လိုမျိုးတွေလှုပ်ပေးနိုင်မလဲကိုကတော့သူ့တက်ဘာကြီးလှုပ်ပေးနိုင်မလဲတယောက်နဲ့တယောက်နားလည်မှုပေါ့နော်အဲ့လိုမျိုးတွေအကုန်လုံးစဉ်းစားတတ်လာပေါ့အဲ့လိုဖြစ်သွားနေမှာဖန်တယောက်မတားထားစီချင်တာမထားစီချင်တာသူကကိုအဖြူရောင်လှုပ်စီချင်တာမြောက်တတ်နေရဖန်နေနေရโอเคပါโอเคပါရှင်အခုနနောင်းပါတော့အပင်းနေကြပြည်တယ်နနောင်းကျေးဇူးများရည်တင်ပါတယ်လို့ပြောချင်ပါတယ်အခုရေပြီးနောက်ထပ်တပံပြန်ပြောင်းမှလာရဲ့အချိန်မှာလဲအပေးကြပါအောင်ကြည့်ရှုပေးကြပါအောင်လို့ပြောချင်ပါတယ်ရှင်အားလုံးကျေးဇူးများရည်တင်ပါတယ်ရှင်ဟုတ်ကျေးဇူးပါရှင်